ပါသာနိုင်ငံရေးအကြောင်းနိုင်ငံရေးအကြောင်းတွေဖြစ်တဲ့ခင်ဗျားတို့ကနေပြီးတော့ပါသာတို့ကြောက်ရွံ့ဖြစ်ပါမယ်လူလူကရွေးကောက်တဲ့လူလူဒီမိုကရေစီစိုးရတရားဖြစ်လာရင်စစ်မှန်တဲ့တရားဥပဒေရှိမယ်အဲ့ဒီတရားဥပဒေရဲ့အစိုးဖြတ်တိုင်းတရားဥပဒေရဲ့စီရင်ချက်တိုင်းဒီပန်းရင်ကိုကျွလွန်ခဲ့တဲ့သူတွေကျွလွန်ဖို့ကြံစီခဲ့တဲ့သူတွေကိုအဲ့ဒီတရားဥပဒေကျွန်တော်တို့ခင်ဗျားတို့ရေးယူမယ်ဆရာနာရှင်စနစ်ကိုအကောင့်တယ်ပေါ်ဖို့ကြိုးပမ်းနေတဲ့ဆရာနာရှင်စနစ်တွေကိုဖြုတ်ချဖို့လိုလိမ့်မယ်ဖြုတ်ချနေဖို့ကြိုးစားနေတဲ့ပြည်တွင်းကဒီမိုကရေစီရေးကြိုးပမ်းနေတဲ့အဖွဲ့အစည်းပြည်သူလူထုကိုခင်ဗျားတို့ကျွန်တော်တို့တန်နိုင်ကြွေးဝိုင်းဝန်းထောက်ပံ့ပေါ်ပံ့ဖို့ကူညီပေးစေခြင်းနဲ့ဒါခင်ဗျားတို့ကျွန်တော်တို့အ ਨੇ ဆုံးလုပ်ရမယ်လုပ်မယ်ဒီပေးရင်မှာခေါင်းဆောင်တွေရဲ့အသက်ကိုပေးသွားတဲ့သူတွေရဲ့ဆန္ဒတွေသူတို့တွေရဲ့စိတ်ခြေခံတွေသူတို့တွေရဲ့ခံယူချက်တွေကိုခင်ဗျားတို့ကျွန်တော်တို့နမူနာအတူယူရင်ခေါင်းဆောင်တွေလုံမြောက်ဖို့ခေါင်းဆောင်တွေရဲ့လှုပ်ရှားမှုကိုထောက်ပံ့ဖို့ခေါင်းဆောင်တွေလုပ်နေတဲ့အလုပ်တွေကိုဝိုင်းဝန်းပံ့ပိုးဖို့တတ်နိုင်တဲ့အစားကိုကြိုးပမ်းကြပါစို့လို့ကျွန်တော်တိုက်တွန်းချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီကောင်းဆောင်တီးပြောတော့လို့ပါတယ်ကျွန်တော်တို့ဒီနေ့ချင်းပါတဲ့ဒီပေးရင်ခဏမီးပြေဝန်ထမ်းချင်းချင်းပါခန္ဓာအားတို့နိုင်ငံမှာရှိတဲ့ဒီမိုကရေစီလှုပ်ရှားနေကြတဲ့အဖွဲ့အစည်းကအဖွဲ့အစည်းပေါင်းစုံကနေပြီးတော့ကိုးကောင်းဆောင်ရွက်ပြီးတော့ကျွန်တော်ဒီခန္ဓာကိုချင်းပါကြည့်ပါတယ်ကြာဆုံးဆုံးတော့ကြရတဲ့ရရှိလူကြောင်းသားပြည်သူများအတွက်ဘာသာပေါင်းစုံစူတောင်းမြစ်တာပို့သပေးမယ်အစီအစဉ်ကျင်းပတော့မှာဖြစ်ပါတယ်။နဝတာနာအဖတ်အနာသိပြီးတော့ပြက်လာကလေးကပြောနေတဲ့စကားလေးဆိုပါတယ်။အဲ့ဒါပါတယ်ဆိုလောကပါလာတရား။ဟုတ်ကဲ့ဆုံးပဲ။ဟုတ်ကဲ့ဆုံးပဲ။အားလုံးကြားမှာဆုံးပါ။လောကပါလာတရား။အဲ့ဒါအဲ့လောကပါလာတရားကသူတို့စပြီးပြောပါတယ်။သူတို့ပြောရလောကပါလာကတော့လွတ်လပ်ခြင်း၊ညီညာခြင်း၊ကြောက်ရွံ့ဆိုးမိုးခြင်းဆိုတဲ့ဥစ္စာတရားတို့ရေလိုတော့ပြီးတော့ပြောပြီးတော့နဝတာဖြစ်လာတယ်။လိုရဲတာမှတက်တည်မဟုတ်ဘူး။ခံရဲတာလည်းတက်တည်။နော်။ကိုကျူးလွန်လာတဲ့အဖြစ်ကိုပြန်ခံဖို့တက်တည်ရှိရှိရဲရဲဝုံဝုံရင်ဆိုင်ရဲတာတက်တည်။သူများလုပ်ပြီးတော့ကိုယ့်လက်ကြတော့မသိညာဆောင်နေတာအဲ့ဒါတရားမဟုတ်ကြောင်း။နော်။လွတ်လပ်ပြီးညီညာချင်းတရားဥပဒေစိုးမိုးခြင်းဆိုတဲ့လောကပါဠိတရားတွေကိုတကယ်ရကျင်ရင်တကယ်တရားဥပဒေစိုးမိုးတဲ့အစိုးရမျိုးပေါ်ပေါက်လာအောင်ဥပဒေဓမ္မတွေမှာပဲကြောင်းကိုယ်နိုင်ငံကိုယ်လူမျိုးနဲ့လက်ရောညီတွေဖြစ်တဲ့အစိုးရမျိုးကိုယ်ကိုယ်တိုင်ခံကြီးနိုင်မှရမယ်အာဏာရှင်ကိုတိုက်တဲ့နေရာမှာညီညွတ်ရေးကရည်စူးတာနော်ညီညွတ်ရေးမရှိရင်ဘာမှလုပ်မလို့ Unity and Diversity ပဲအတွေ့အကြုံတွေကွဲလဲရင်ကွဲလဲနေပါသေးတယ်ဒါပြည့်ညီညွတ်မှုအရှိတယ်နော်ဒီဗရင်အိုင်ဒီယာတစိမ့်ကြတာရှင်းဖြစ်ကြရမိမိတို့ယနေ့ဘာလို့ကျင်းလဲတရားဥပဒေမြတ်တာတော်လို့ကျင်းတယ်တရားဥပဒေစုမှုတဲ့အစိုးရမျိုးပေါ်ပေါက်ချက်ဒါဆိုလို့ကျင်းဒီရရဲ့ချင်းတူတယ်ပူပေါင်းရမယ်ပူပေါင်းရမယ်မတရားတဲ့အစိုးရမျိုးကိုဖယ်ရှားရမယ်ဆက်ကြမယ်ကို့မှာဒါနကုသိုလ်ရှိတယ်စောက်ကြည့်ရတဲ့သီလကုသိုလ်ရှိတယ်အဲဒီကရမတော်တွေကပေါင်းရတာတဲ့အာရုံစားမှုတဲ့မေတ္တာဘာဝနာဆိုတာရှိတယ်အဲဒီကုသိုလ်ကောင်းမှုတွေရဲ့အဖို့ဘာကကိုလုံးခဲ့တဲ့ခုနှစ်ဒီပိုင်းရေးကမှကြာဆုံးသွားကြတော့ဒန်းရှင်လူကျောင်းသားပြည်သူလူကြီးတိုက်ပွဲဝင်ကြတဲ့မိတို့ရဲ့နော်နိုင်ငံလူနိုင်ငံသားတွေကောင်းရာသူကြီးလာပါပြီဖြစ်ဆက်ဆက်တရားတော်အစိုးရမင်းများနဲ့သာတွေ့ပါပြီမတရားတဲ့အစိုးရမင်းများနဲ့ဘယ်သောအခါမှမတွေ့ရပါလို့ဆိုတဲ့သစ္စာတိတ္တကိုသိခဲ့ရမယ်ကွာအားလုံးသိကြပါအားလုံးကောင်းကင်နဲ့မြေကြီးကိုဖန်ဆင်းပြီးလူမျိုးတကာလို့ကိုကိုရာဖြစ်တော်မူသောကျေးဇူးရှိတာဘုရောစီကျေးဇူးတော်ကြောင့်ဒီကနေ့ဒီချင်းသာသည်ဘေးရင်ခုနှစ်နှစ်ပြည့်ချင်းမကောဂျပန်နိုင်ငံတူတူမြို့မှာရောက်ရှိနေသောမြန်မာပြည်တိုင်းတန်ငယ်ကိုမောင်သမားများနဲ့အတူဝန်နေချေကိုချင်းချင်းမဖြစ်ရောက်ရှိတဲ့အတူတကွဆုတောင်းချေအခုအခါကောင်းပေးတဲ့အတွက်ကြောင့်ကိုရောဖျားကျေးဇူးတင်ပါ၏ကိုရောဖျားဆက်လက်ရကောင်းချီးပေးတော်မူပါရအားလုံးကိုလည်းကိုရောဖျားဆက်လက်ရနိုင်ငံတော်ကြီးအတွက်ဖြစ်စေဖို့ကိုရောဖျားတို့ရဲ့အသက်သွေးချွေးဒီနေ့ဒီမိုကရေစီရရှိနိုင်ဖို့အတွက်ဖ
ဖြစ်စေဖို့လို့ငါကတော့ကောင်းချီးပေးသနာတော်မူပါဆက်လက်ဆုတောင်းလိုဒီမှာဒီကနေ့ချင်းတင်းခံရစေဖြစ်တော်မြန်မာပြည်ဒီမိုကရေစီကောင်ဆောင်ဒေါက်အောင်ဆန်းကျူချင်းနဲ့တကွနိုင်ငံဤအကျဉ်းသားအားလုံးအတွက်လဲဆုတောင်းပါ၏ဘရိုဖီယာဆက်လက်ကောင်းချီးပေးတော်မူပါဂရင်းပိုင်စင်တကီယေရှုရဲ့နာမတော်ကိုမြေပြို့၍အလုံးယူသည်ဆော့ဖင်ဆုတောင်းချက်ပါရဲ့ဖာမျက်စောတော်မြတ်ခင်ဒီကျေမြင့်မြတ်တော်မူသောအနန္တစကြဝဠာခတ်သိမ်းရာဖန်ဆင်းတော်မူသောလာရှင်များ၏နာမတော်ဖြင့်အသပြုပါ၏ဩလာရှင်မြတ်2030မှာဖြစ်ခဲ့တဲ့အဖြစ်ပြဟာအသက်ဆုံးရှုံးခဲ့ရသူများကိုမကဖေနဲ့ပေးသနာတော်မူပါကောင်းချီးပေးတော်မူပါဒဏ်ရာရသူများအချင်းကြသူများကိုကျေးမာမှုဟာချမ်းသာမှုများပေးသနာတော်မူပါဒီလိုမတော်မတရားပြုလုပ်သောဇာလင်စစ်ဗိုလ်ချုပ်များကျက်စီးဆုံးရှုံးစေတော်မူပါသူတို့ရဲ့ပြစ်မှုအတွက်ပြင်းထန်တဲ့ပြစ်ခံတဲ့မှုတို့ကိုပေးသနာတော်မူပါဆင်းရဲလာရှင်များချက်ဆုံးမှုချက်ဆုံးမှုကိုလာရှင်များပြုလုပ်ပေးတော်မူပါအိုးရလာကျွန်တော်များတို့ဤတိုင်းသူပြည်သားကဆင်းရဲဒုက္ခအတွင်းမှလွတ်ကင်းအောင်ဤမတရားလက်နက်ကင်အုပ်ဆောင်နေသောစစ်ဘော်ချုပ်ကြီးများဆုံးရှုံးပြစ်သီးမှုကိုပြုလုပ်တော်မူပါHello, 接住电话。哎，姑娘。时间是这吧？时间是这吧？不过跟下来。时间是几点钟这吧？快点来。不用，不用，不用，就开始。不用，不用。OK.
車通すから下がって。車通すから下がって。下がって下がって。おいよ。流して車。黒だ流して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 。黒だ